ချမ်းလိုက်ရပြီလားโอเคကျွန်တော်ပထမဆုံးအနေနဲ့အဲကိုလင်းလေးရဲ့မူးလေးနေတဲ့ဇာတ်လမ်းစီးကိုကျွန်တော်ဆိုပြတင်ပါတယ်မူးလေးတွေပါလားအရင်မတော့ကြနဲ့နော်တင်တော့မနဲ့ပြန်ဆိုတဲ့ဇာတ်ရင်းကျွန်တော်ဆိုပြကြပါမယ်
ပြင်းတယ်အ
အရက်သေးတာဘူးအရက်မတုံးဆွဲကြပါနဲ့နည်းနည်းလေးရှော့ပေးကြပါလို့အားလုံးအရင်ချစ်တယ်ဗျာနော်အားလုံးကျမ်းမာချမ်းသာလူရသနာပြည့်စုံကြပါစေဖြောပြပေးသွားတယ်ဒေသရှင်ဖြိုးပြအောင်အထူးပဲကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးဖြောပြမဲ့ဒေသရှင်ကတော့မြန်မာအိုင်ဒယ်မှာဒေသရှင်ငွေစင်လိုက်